မကားရေဝလင်္ကာများကိုအခြေခံ၍မလိုအကျိုးဆွေမျိုးမမည်ဆိုတဲ့တရားဒေသနာဖြစ်ပါတယ်မလိုအကျိုးဆွေမျိုးမမည်မကြည်မလင့်မကောင်းလျင်မူကိုရင်ဖြစ်ပွားသွေးနယ်သားလဲကြီးမားဆင်စစ်ရန်သူဖြစ်၏အမြင့်အိုးဆေးအစုကတခုတော်မှကိုကမပါတောကလာလျက်ချမ်းသာဆောင်တက်ကျိုးရှိမြတ်၏လို့ဆုံးမထားတယ်မလိုအကျိုးဆွေမျိုးမမည်ဆိုတဲ့အတိုင်းပဲဆွေမျိုးပင်ဖြစ်လင်ကစားကို့အကျိုးကိုမလိုလားတဲ့သူဆိုရင်ဆွေမျိုးမမည်ဘူးကို့ဘောမှာဆိုရင်မကြည်မလင်တဲ့ဆက်ဆံတတ်တယ်လို့မကောင်းသောအရာတွေကိုသာကြံတက်၍မကောင်းကျိုးတွေကိုသာပေးတတ်တဲ့ကို့ကိုယ်ကဖြစ်တဲ့သွေးသားအရင်းပင်ဖြစ်လင်ကစားရန်သူပဲရန်သူတော်မှကြီးမားဆင်စစ်ရန်သူဖြစ်၏ရန်သူကြီးပဲအနာမအတူနေနေပင်မဲ့လို့ကို့သွေးအရင်ကို့သားအရင်ဖြစ်ပေမဲ့လည်းပဲကို့ရဲ့အကျိုးကိုမလိုလားပဲနဲ့အမြဲမကြည်မလင်နေတတ်တဲ့ပုဂ္ဂိုလ်မျိုးမကောင်းတာတွေကိုသာပြုတ်ပြီးတော့မကောင်းတာတွေကိုသာပေးတတ်တဲ့ဆွေမျိုးရင်ချာမျိုးဟာကြီးမားတဲ့ရန်သူပါပဲတသိမ့်ပင်ဖြစ်လင်ကစားကိုနဲ့ပတ်သက်တဲ့အကျိုးမှသမျှကိုဆောင်ရွက်ပေးတတ်တဲ့သူမျိုးဆိုရင်တော့ဆွေမျိုးပဲသွေးမတော်သားမဆက်ပေမဲ့ဆွေမျိုးကဲ့သို့အကျိုးရှိတယ်လို့ဆုံးမထားတာဖြစ်တယ်။တောမှာပေါက်တဲ့အမြင့်အဥတွေဟာကို့ခန္ဓာကိုယ်ကဖြစ်တဲ့အရာတွေမဟုတ်ပေမဲ့လို့ကို့ခန္ဓာကိုယ်ကဖြစ်ပေါ်သောအနာရောဂါတွေကိုတော့တောမှာဖြစ်တဲ့သစ်ဥသစ်ဖုသစ်မြစ်တွေကအကျိုးပြုစေတယ်။ကို့ရောဂါကိုတတ်တာစေတယ်။ချမ်းသာကိုဆောင်တက်တဲ့အတွက်ကြောင့်အကျိုးရှိတယ်လို့မျိုးပဲ။ကိုယ်ခန္ဓာကိုယ်ကဖြစ်တဲ့အင်္ဂါအစိတ်အပိုင်းတွေကြတော့ကိုယ်ကိုပြန်ပြီးတော့ယောဂတွေသာပေးနေတတ်တယ်အနာတွေသာပေးနေတတ်တယ်ကိုယ်ခန္ဓာကိုယ်ကဖြစ်တဲ့အင်္ဂါအစိတ်အပိုင်းတွေကယောဂအနာတွေပေးပေမဲ့လို့ခန္ဓာကိုယ်ကမဖြစ်ဘဲနဲ့တောမှာအလေးကြပေါက်တဲ့သစ်ဥသစ်မြစ်တွေကြတော့အဲ့ဒီအနာကိုပျောက်ကင်းစေလောက်အောင်အကျိုးရှိပြန်တယ်တရားတိုင်းပဲကိုယ်ယင်ကဖြစ်ကိုယ်သွေးသားအရင်ဖြစ်ပင်ပဲကိုယ်အပေါ်မှာအကောင်းကျိုးမလိုလားတဲ့အခါရန်သူကြီးနဲ့တူတယ်ဒုက္ခတွေကသာသွေးသားအရင်ကပေးနေတဲ့ပြည်သွေးမတော်သားမဆက်အဝေးသစိမ့်တွေကကို့အကျိုးကိုဆောင်နေတတ်တယ်ဆိုတာကိုတတိမူဖို့ဆုံးမထားခြင်းဖြစ်တယ်ကျိုးပြဏ္ဍံဖြစ်တဲ့ဟံကိုရွှေညံချူထိန်မြင်မပြိမ့်နဲ့မိမကောင်းသွန်းဂုံယုတ်နွမ်း၏မိမသွန်းကောင်းလက်မဲ့ရှောင်ရှင်အကြောင်းတရားဒူတုံညာလဲခြားရည်အကျိုးမတူနိုးပဲကောင်းဆိုးအတိမှန်မရှိတည်းမှတ်ပြီးသေးချာအမေ့ရဘူးလို့ဆုံးမထားပြန်ပါတယ်လောကမှာကောင်းကျိုးဆိုးပြည့်ရလို့ရှိတယ်ဘယ်အလုပ်ကိုလုပ်ရင်ကောင်းကျိုးရမယ်ဘယ်အလုပ်ကိုလုပ်ရင်ဆိုးပြည့်ရမယ်ဆိုတဲ့နေရာမှာအမှန်မရှိတတ်ဘူးကျင်းတည်တွက်လို့မရဘူးအဲ့ဒီအကျိုးတရားအပြစ်တရားနှစ်ပါးကိုကိုယ်ဘာသာဉာဏ်ဖြင့်ဆင်ခြင်ပြီးတော့ထိမ့်သိမ့်ပါဉာဏ်အမြင်မထူပါနဲ့မပိမ့်ပါနဲ့လို့အဲ့ဒီလိုဆုံးမထားပြီးတော့ဖြစ်တတ်တဲ့သဘာဝကမိမကောင်းတွေဆိုးသွမ်းခဲ့မယ်ဆိုလို့ရှိရင်ဂုံယုတ်နွမ်းတတ်တယ်မိမဆိုးတွေကောင်းခဲ့မယ်ဆိုလို့ရှိရင်လည်းလက်တိတ်တတ်တယ်အဲ့ဒီတော့ဘယ်ဟာလုံးလုံးကောင်းမယ်ဘယ်ဟာလုံးရင်တော့အကျိုးရှိမယ်ဆိုတဲ့ကျင်းတဲ့အခါမှာအကျိုးအဖြစ်ကိုတသမတ်ထဲမှတ်လို့မရဘူး။အကြောင်းတရားတူပေမဲ့လည်းပဲအကျိုးတရားကကွဲပြားနေတတ်တယ်။ဥပမာအဖြစ်စာတော့အတူတူချက်ကြတာပဲ။ဒါပေမဲ့စာမေးဝဲရလက်တွေကွဲပြားနေသလိုပဲ။အကြောင်းတရားကတော့အတူတူပဲ။အလုံးလုံးတဲ့နေရာမှာလည်းအလုံးကင်တူတယ်၊နဲပဲတူတယ်။သို့တော်လည်းပဲအကျိုးတရားကြတော့ကွဲပြားနေတတ်ပြန်တယ်။ဒါကိုတတိမူတင်တယ်အကောင်းနဲ့အဆိုးဆိုတာတသမတ်ထဲမရှိဘူးကိုကောင်းတိုင်းလဲပြန်ကောင်းချင်မှကောင်းတတ်တယ်ဆိုးတိုင်းလဲပဲဆိုးကြိုးဖြစ်ချင်မှဖြစ်တတ်တယ်စသည်ဖြင့်ဒါကိုတော့တတိမူပါဒါကိုတော့ညံနဲ့ဆင်ခြင်ပြီးတော့ထိမ့်သိမ့်ပါမထူမပိမ့်ပါနဲ့လို့ဒီလိုဆုံးမထားတာဖြစ်ပါတယ်ကောင်းကြိုးလိုလားကျင်တယ်ဆိုရင်ကိုညံကိုသာကိုသုံးပါလို့ဆိုလိုရင်းဖြစ်ပါတယ်လောကမှာလူအများနဲ့ဆက်ဆံတဲ့နေရာမှာဆုံးမထားတဲ့ဆုံးမမှုတစ်ခုကလည်း
Mimi Gogo, Jiwa Loga, Ato Mabu, a She Shulo. Diga Wumi, Longza Nito, Kainji Zoabi, Tamadine, Tati Tambazem, Shenze Shehu, Lomajune. Jesu Shime, Nanche Gonso, Mu Amyoga, Yo Yo Sotam, Masotane, Marai Makong, Chepe Yondo, Piorai Maya, Chopa Male, Marai Maten, Aquin Masai, Yema Banga, A Nine Beka, Machin Abu. Lima the Pien, Yea Chen Ray, A Thin Yan Shu, Saint Jim Bu Lolo, Soma Tare. Mimi Edwe, Jiwa Tota Lode, Solo Shin. A do, Gibito Malone. Ye she, a mien jene, a she go shuji balo, so matata pite. A she go gibito ma, Josa atoba. A long or diga woman gado. She a la la go jimmy be, the marti the dinner, shame vido, song ya balo, so matare. Giwa jene, so be me, a mien matobane, a mien jeba. La la de, pinna da de, a shame your vidor, low kind of arm, Joda bar. Little load and yama, the mardi, shema, the di shema, so matat up to day. Mazemajan, if you meet a long jumumia, mashiva's in eh? Be ye, a mukiza time, my lebe, Jesu shila, mashila, Gongjo shira la, sojo shira la, Tari gunya, pin saint jim vidor, pew them, ma, pew. Ma piu te ma piu ba ne. So te ma so, ma so te ma so ba ne. Eri kai sa re go, go ba da song pia, jian song ya me lo, song ma ta da pia te. Loga ma ta ta ma te, ta ma lo ma ya re kai sa re shi re. Ma dai le be ma kong da, shi ni ta ta go ta di ta ya me. Pio biang le so te ne ya ma le, pio biang te mwe dai le, ma ten do da go ta di ta ya me. Mare Sobianole, Chaudalo, Majone, a cameo, Marangle, a Joe Machide, Niari, Shida, Sorago, Nianis and Jame. Tajamalo, a jong abound Matembu, a quaint, Masaiende, a cameo rima, go a ye, my bind lotion, bedo a karma, Tapalugo, a ye you, a nine gin gin, mapune, a yayama, lema banas one, Nambian Yanis, Saint Jim Bimata, Pubal, so matat up your body. Lubang loga, lumu loga, sasan ye, imitan the nere, dwejao. Niaragama, a man dying pure in the Maconda, a man dying nene, dying lay, Maconda, the shirago, Nianayale me. Niaragama, pure beyond lomia in the Maconda, Gogo, pian patata, the shida, dwejao malu, dale the rita, the nago, so matata, pite. Niaragama, ma, jo, dying piata, in Maconda, le shida, dwejao malu. တင်းလုံးတော့ပြတ်တယ်ဆိုတဲ့အတိုင်းအစင်မပြေတာတွေဖြစ်တတ်တဲ့အတွက်ကြောင့်ညံနေစင်ကြင်ပြီးမှန်တဲ့နေရမှန်မမှန်တဲ့နေရမမှန်မမှန်ဘူးဆိုလို့သူတို့ဘာဆိုးကျိုးဖြစ်အောင်လုပ်တဲ့နေရာမျိုးမဟုတ်ဘူးအဖြူရောင်မှုသားဆိုတဲ့အတိုင်းပဲမိမိသူတို့ဘာမထိခိုက်စေအောင်လိန်လေလိုက်တဲ့အခါမျိုးတွေရှိတာကိုဆိုလိုရင်းတာဖြစ်တယ်အကုသို့ဘယ်တော့မှမဖြစ်စေနဲ့ဒါကြောင့် အမှန်တိုင်းကြီးသွားလဲမကောင်းဘူးပျော့ပြောင်းလုံးရင်လဲမကောင်းဘူးမာလုံးရင်လဲမကောင်းဘူးဆိုတာကိုတော့ကိုညာနဲ့ကိုစင်ကြင်ဆုံးဖြတ်ပြီးတော့အလုံးလုံးပါလို့ဆုံးမထားတာဖြစ်ပါတယ်နောက်တခါသူ့ကိုလွန်ကျူးမမရှုနဲ့အထူးမချို့မေတ္တာညွတ်ရွေပြမတ္တမင်းကျင့်ခြင်းပုံတို့မျက်ရှိသူကိုအရှုအမျက်မွေးညာသားရအောင်စေရာဤမေတ္တာရှိထားမရညာတော့ကြားနေစိတ်မှ စိတ်တရာဂေဝမြားစွာခိုတဲ့ငုံခပင်တို့မကျွင်းကိုစီပိုက်ကွန်ချီတို့ညီညီညာညာတတ်ဆွန်ရဤလို့ဆုံးမထားပြန်ပါတယ်သူတစ်ပါးပေါ်မှာမာမာနသွားပြီးတော့မထားပါနဲ့မာနဆိုတာကောင်းကျိုးပေးကိုမပေးတာဒါကြောင့်သူတစ်ပါးပေါ်မမရှုနဲ့ဆိုတဲ့အတိုင်းမာမာနမထားနဲ့ပြမတမင်းရဲ့ပုံပြင်သက်တည်တဲ့အတိုင်းပဲ မြတ်တာထားပြီးတော့သာဆက်ဆံပါအမျက်ရှိတဲ့သူကိုတိမ်မွေ့ချိုးသာမှုဖြင့်သာအောင်းနိုင်ပါတယ်တပတ်သူဒေါသထွက်နေပေမဲ့ကိုယ်ကလည်းဒေါသနဲ့မတုံ့ပြန်ပါနဲ့တိမ်မွေ့ချိုးသာမှုဖြင့်အောင်းနိုင်တယ်အကယ်၍မြတ်တာထားလို့မှမရဘူးဆိုလို့ရှင်ကြားနဲ့စိတ်မာတို့ရဲ့
ဥပမာအတိုင်းစိတ်တရဂီဝါခိုမင်းအမှုပြုတဲ့ခိုအပေါင်းတို့ကဲ့သို့မိမိတို့အမျိုးချင်းစီးလုံးညံ့ညွတ်စွာဖြင့်အသက်ဆုံးပြီးတော့သာအနိုင်ယူပါလို့ဆုံးမထားတယ်မေတ္တာနဲ့မရတော့ဘူးဆိုရင်ကိုယ်အချင်းချင်းညံ့ညွတ်လိုက်ကြညီညီညွတ်ညွတ်နဲ့ကိုယ်အသက်ကိုပါဆုံးပြီးတော့ယုံကြကြိုးစားကြအဲ့ဒီတော့မှအောင်မြင်လိမ့်မယ်ဒီတော့တတိထားစရာကကိစ္စတိုင်းမှာမေတ္တာရှေ့ထားပင်မဲ့မအောင်တဲ့အခါတွေရှိတယ်တစ်ဖက်သူသည်မေတ္တာတရားကိုနားမလည်သူမေတ္တာတန်ဖိုးကိုမသိသူမေတ္တာကိုမကိုးကွယ်သူဖြစ်ပါကကိုယ့်ဘက်ကလည်းစီလုံးတင်တာစီလုံးကြညင်ညွတ်တင်တာညင်ညွတ်ကြပြီးစွန့်စားတင်တာစွန့်စားပြီးအနံ့ယူကြရာအကြောင်းဆုံးမထားတာဖြစ်တယ်နောက်တစ်ပံကြိုးစားအားထုတ်တဲ့နေရာတွေမှာလည်းလွန်စွာကြိုးကုပ်အာသွန်ထုတ်လျက်မန်တုတ္တဟပဘာဝကိုရာဇတ္တိဂုံတိတ်တိနဲ့စုံပြီးမယွင်းပြည့်စုံလင်းလောရှေးမင်းတကာရေးရောက်ခါတော့ပညာရှိထားလုံလာအားဖြင့်ကြိုးစားလွန်ပြင်းကြံကြလင်း၏မင်းတို့ကြံကတခဏ၌ကိစ္စသည်သည်များစွာပြီးကဲလို့ဆုံးမထားပြန်တယ်မိမိဘဝအတွက်စူးစမ်းကြတဲ့နေရာမှာလုံလာကြိုးကုပ်အားထုတ်ရမည်ကတော့အမှန်ပဲအဲ့ဒီလိုအားထုတ်ပြီးတဲ့အခါမှာတိုင်ပင်နှင်းနှောခြင်းဆိုတဲ့မန္တတတ္တိဆိုသောအစွမ်းတတ္တိတစ်ခုကလည်းကိုယ့်ဘဝအောင်မြင်ဖို့အတွက်အရေးပါတယ်စူးစမ်းအားထုတ်ခြင်းဆိုတဲ့ဥဒ္ဒဟတတ္တိဆိုတာကလည်းဘဝအောင်မြင်ဖို့အတွက်အရေးပါတယ်ကိုလိုချင်တရားကိုစူးစမ်းတဲ့အခါမှာရဲစွမ်းတတ္တိနဲ့ပြည့်စုံတယ်ဆိုတဲ့ပဘာဝတတ္တိကလည်းအရေးပါသောတရားတစ်ခုပဲအဲ့ဒီတရား၃ပါးရှိမယ်ဆိုလို့ရှင်အရာရာပြီးစေတတ်တဲ့အစွမ်းကိုရတယ်တိုင်ပင်နင်းနှောခြင်းမန္တတ္တိကြိုးစားအားထုတ်ခြင်းဥဒ္ဒဟတ္တိရဲစွမ်းတ္တိနဲ့ပြည့်စုံခြင်းပဘာဝတ္တိဆိုတဲ့ဒီတရား၃ပါးနဲ့ပြည့်စုံမယ်ဆိုပါကရှေးအခါကမင်းတို့ဒီလေပညာဝိရိယအဓိပတိတက်ပြီးတော့ဉာဏ်စီအားထုတ်ကြတဲ့အတွက်ကြောင့်သူတို့ဉာဏ်တိုင်းကိစ္စတွေဟာတခဏချင်းပြီးမြောက်နိုင်ခဲ့ကြသလိုမျိုးပဲလောကီလူသားမှန်သမျှကိုယ့်ဘဝအတွက်စူးစမ်းကြတဲ့နေရာမှာလောကီအကျိုးပဲဖြစ်ဖြစ်စေလောကုတ္တရာအကျိုးပဲဖြစ်ဖြစ်စေဒီအစွမ်းတတ္တိ၃မျိုးနဲ့သာစူးစမ်းကြမယ်ဆိုရင်မအောင်မြင်စရာအကြောင်းမရှိဘူးအောင်မြင်မှာပဲတိုင်ပင်နေနှောခြင်းဆိုတဲ့မန္တတတ္တိနဲ့ပြည့်စုံအောင်စူးစမ်းမယ်ကိုယ်ကိုယ်တိုင်ကစူးစမ်းအားထုတ်ခြင်းဆိုတဲ့ဥဒ္ဒဟတတ္တိနဲ့ပြည့်စုံအောင်စူးစမ်းမယ်ပြီးတော့ကိုယ့်အလုပ်ပေါ်မှာကိုယ်ယုံကြည်ပြီးတော့ရဲစွမ်းတတ္တိဖြင့်အရာရာကိုရင်ဆိုင်နိုင်စွမ်းရှိတဲ့ပဘာဝတတ္တိနဲ့လည်းပြည့်စုံနိုင်ရမယ်။ဒီတတ္တိ၃ပါးသာပြည့်စုံရင်အောင်မြင်မှာပဲလို့ဆုံးမထားတာဖြစ်ပါတယ်။နောက်တစ်ပံလူမှလည်းလူအရေး၊ယဟန်မှလည်းယဟန်အရေးဆိုတဲ့အတိုင်းဆင်ခြင်တဲ့အရာကိုဆုံးမထားတာကတော့ငွေတော်ရာလစန္ဒရလျင်ညမာတော်သာကုမုဒ္ဒရာမူကြာပြူအပေါင်းကြာခေါလောင်းတို့ပွင့်ချောင်းမှန်စွာသူရိယာကကောကနတဘရုမဟုအရုဏယုဇာနီမျိုးကိုလင်းမိုးတောက်ပနေရောင်ခလျက်နေမလက်လက်ပွင့်စေတတ်၏အမတ်တန်ထွားဓမ္မတာတို့လူမာလူဖြင့်လူသာချင်း၏ရှင်းနှင့်မလျောရှင်းတော်ရှင်းချင်းရှင်းသာသင်၏လူနှင့်မရာမဆက်စွာတည်းလို့ဆုံးမထားတယ်ကိုနှင့်ဆိုင်ရာကိုအလုပ်ကိုသာကိုလုပ်ဖို့ဆုံးမခြင်းဖြစ်တယ်ကိုနှင့်မဆိုင်သောကိစ္စများမလုပ်တဲ့အကြောင်းအကျိုးမရတဲ့အပြင်အပြစ်တွေသာဖြစ်တတ်ကြောင်းဆုံးမထားတာဖြစ်ပါတယ်ကုမုဒ္ဒရာကြာပြူကြာခေါင်းလောင်းစတဲ့ကြာတွေဟာညဘက်မှာလရဲ့အလင်းရောင်ဖြင့်သာပွင့်ကြရတယ်ဒီကြာတွေဟာနေဘက်မှာပွင့်လို့မရဘူးဘရုံမာကြာကြာနေတို့ကတော့နေရောင်ဖြင့်သာပွင့်တယ်ညဘက်မှာပွင့်လို့မရဘူးဒီဥပမာအတိုင်းပဲလူတို့ကိစ္စလူတို့အမှုအကျင့်တွေကလူတွေနဲ့သာလျော်တယ်ရှင်ရဟန်းတို့နဲ့မတင်တော်ဘူးရှင်တို့ရဲ့အကျင့်ရှင်တို့ရဲ့ဓလေ့စရိုက်တွေကလည်းရှင်တွေနဲ့ပဲတင်တော်တယ်လူတို့နဲ့မအပ်ရဘူးလူအလုပ်ကိုလူလုပ်ပြီးတော့ယဟန်းအလုပ်ကိုယဟန်းလုပ်ခြင်းဟာမင်္ဂလာရှိတာပဲလူအလုပ်မှာယဟန်းပါယဟန်းအလုပ်မှာလူပါစသည်ဖြင့်ဒီလိုကိစ္စမျိုးတွေမရောနှောတင်ဘူးစီကံပြတ်သွားတတ်တယ်တန်ဖိုးတွေညော့သွားတတ်တယ်အကျိုးမဖြစ်တဲ့အပြင်အပြစ်တွေများလာတတ်တာကိုဆင်ခြင်နိုင်ဖို့ဆုံးမထားတာဖြစ်တယ်။ဒီဥပမာအတိုင်းပဲလောကမှာကိုယ့်ရဲ့တက်ကြွမှုပညာနဲ့ကိုယ်နဲ့ဆိုင်တဲ့နယ်ပယ်ဆိုတာရှိပြီသား။အဲ့တော့ကိုယ်နဲ့ဆိုင်တဲ့နယ်ပယ်မှာသာကိုယ်ကျွမ်းကျင်တာဖြစ်တဲ့အတွက်
ကိုပွင့်ရမယ်အချိန်ခါကာလနေပေမှာသာလှုပ်ရှားပါအလုပ်လုပ်ပါကိုမကျွမ်းကျန်တော့ကိုနဲ့မဆိုင်တော့ကိစ္စတွေမှာဝင်ရောက်ဆွတ်ဖတ်ခြင်းအပြင်အကျိုးမများတဲ့အပြင်အပြစ်တွေပါဖြစ်၍လူကဲ့ရဲ့ခံရတတ်ကြောင်းဆုံးမထားခြင်းဖြစ်တယ်ကိုနေရာကိုသည့်ကိုအလုပ်ကိုကိုကျွမ်းကျင်အောင်လုပ်ရင်းဖြင့်နေမှသာမင်္ဂလာနဲ့ပြည့်စုံပြီးကောင်းကျိုးတွေကိုဆောင်ရွက်နိုင်တာဖြစ်ပါတယ်နောက်တစ်ပတ်တစ္ဆန်ဓမ္မဝီရိယနဲ့စာကဟုသည်ရန်သူအောင်ကြောင်းကျင့်ကောင်းလေးပါတရားမလက်မင်းမူရစ်လောဆိုတဲ့အတိုင်းရန်သူအောင်ကြောင်းတရားလေးပါကိုလည်းဟောပြဆုံးမထားတယ်မိမိနဲ့ရှင်ပြိုင်ရတဲ့ကိစ္စမှန်သမျှလောကီမှာကိစ္စတော်တော်များများရှိပါလိမ့်မယ်အဲဒီလိုလူမှုရေးကိစ္စများပဲဖြစ်ပါစေစီးပွားရေးပဲဖြစ်ပါစေဘယ်လိုနေရာမျိုးမှာပဲမဆိုမှန်ကန်ခြင်းဆိုတဲ့တစ္ဆာဆိုတဲ့တရားတရားနဲ့အညီကျင့်ခြင်းဆိုတဲ့ဓမ္မဆိုတဲ့တရားကြိုးစားအားထုတ်ခြင်းတည်းဟူသောဝီရိယဆိုတဲ့တရားစွန့်ကြဲပေးကမ်းခြင်းတည်းဟူသောစာကဆိုတဲ့တရားဒီတရား၄ပါးနဲ့ပြည့်စုံရင်ဉာဏ်သူကိုအောင်စေတတ်တယ်ဒီအကျင့်တရား၄ပါးကိုမလစ်ဟင်းအောင်တတိထားပြီးတော့စောင့်ထိန်ပါကြံ့ကြံ့ပါအဲ့ဒီလိုနေမယ်ဆိုပါကကိုယ်နဲ့ပြိုင်ဘက်တို့ကိုအောင်းနိုင်တယ်ရန်သူကိုအောင်းနိုင်ပါတယ်နောက်တစ်ပံဆုံးမထားတာကကျိုးပြတရားသူတပါအားဟောကြားညွှန်ပြဆိုဆုံးမတော့တင့်မြယုံသာဆုံးမရ၏ကို့မှာတော့ကသူအများထက်ထပ်ပွားဆယ်ဆလွန်မကအောင်လုံးလာကဲလေကျင့်အားသစ်လောလို့သူတကားကိုဆုံးမရတဲ့သူတွေနဲ့ပတ်သက်ပြီးတတိပေးထားသောဆုံးမစကားတစ်ခုဖြစ်တယ်အကျိုးအပြစ်စတဲ့တရားတွေကိုသူတစ်ပါးတွေကိုဟောကြားညွှန်ပြဆိုဆုံးမှမယ်ဆိုရင်တင့်တော်ယုံသာဆုံးမှပါသူတစ်ပါးကောင်းစေခြင်းလို့သူတစ်ပါးကောင်းစေခြင်းလို့ဆိုပြီးတော့အလွန်အကျိုးတွေဆုံးမှမနေနဲ့ကိုကိုတိုင်းကိုသာပို့ပြီးတော့ဆုံးမှပါအခုလိုတရားဟောသောပုဂ္ဂိုလ်များသို့မဟုတ်လူလောကမှာလူတွေအပေါ်မှာကောင်းစေခြင်းလို့ဆိုပြီးတော့ပြောပြကြဆိုဆုံးမှကြတဲ့သူများဒီပုဂ္ဂိုလ်ဒီအားလုံးကိုရည်ရွယ်ပြီးပြောတာဖြစ်တယ်။တပားသူကိုဆုံးမှာပဲဆိုရင်တင့်ယုံမြပဲဆုံးမှာအရေးကြီးတာကိုယ့်ကိုယ်ကိုဆုံးမှာဖို့ကပို့ပြီးတော့အရေးကြီးတယ်။ကိုယ့်ကိုယ်ကိုဆုံးမှာပဲဆိုရင်သူများကိုဆုံးမှာတာတဲ့ဆယ်စမကပြန်ပြီးတော့ကိုယ့်ကိုယ်ကိုဆုံးမှာပါ။အဲ့ဒီလိုဆုံးမှာပြီးတော့လုံးလာကဲလေကျင့်အားတင့်လို့ဆိုပြတဲ့အတိုင်းပဲကြိုးစားပြီးတော့လုံးလာဝရိယနဲ့ကိုယ့်ကိုယ်ကိုဆုံးမှာဖို့ကအာယုံစိုက်ပြီးအားထုတ်ပါလို့ဆုံးမထားခြင်းဖြစ်တယ်တတိမိုးတင်သောအရာသာဖြစ်တယ်ဒါကြောင့်သူတစ်ပါးကိုဆုံးမစကားတခွန်းပြောဖို့ဆိုရင်ကိုကိုတိုင်းကိုကြင့်ကြံရလားဆိုတဲ့အရာဟာအင်မတန်အရေးကြီးသောတရားဖြစ်တယ်အင်မတန်မှပြန်ပြီးတော့မေးမြန်းတဲ့သောမေးခွန်းဖြစ်တယ်သူတစ်ပါးကောင်းစေခြင်းလို့ဘလောက်ပဲပြောပြောသူကိုတိုင်းကချွတ်ယွင်းနေတဲ့အခါမှာသူ့စကားသည်တန်ဖိုးမဲ့တယ်ဒါကြောင့်သူတစ်ပါးကိုဆုံးမမဲ့သူဟာပြန်ပါမှာလေကိုကိုကိုအိုက်ထယ်ဆယ်စားမကပြန်ပြီးတော့ဆုံးမပြီးတော့ကျင့်သုံးနေထိုင်သင့်တယ်ဆိုတာကိုမြတ်စွာဘုရားရှင်ဟောခဲ့တော်တရားဒေသနာတော်တွေကနေကောက်နှုတ်ပြီးမကတွေကလင်္ကာရဲလို့လင်္ကာတွေဆက်ပြီးတော့ဆုံးမထားတာဖြစ်တဲ့အတွက်တတိမူတင်တော်အရာသာဖြစ်ပါတယ်ဇယိုက်စိုးကျူပညာယူသည်ဆိုပြီးတော့ပုံနာအယောင်သူမိုက်ခေါင်ကိုကျင်းရှောင်းခွာကင်းမပေါင်းသင့်နဲ့ရင်းသည်လူမျိုးတရေဆိုးကတဇိုးတစီပညာရှိလဲအတိမလိုက်ဇယိုက်ဆိုးကျူပညာယူသည်ကျေးဇူးမယ်လျင်ကောင်းကျိုးကင်၏လို့ဆုံးမထားပြန်တယ်လောကမှာအယောင်ဆောင်ထားတဲ့သူမိုက်တွေတော်တော်များပါတယ်အဲ့ဒီလိုအယောင်ဆောင်ထားတဲ့သူမိုက်တွေကိုမပေါင်းပါနဲ့ဒီလိုလူမျိုးတွေကိုရှောင်ကျင်ပါအဲ့ဒီလိုလူမျိုးတွေမှာပညာပင်ရှိလျင်ကစားအတွင်းတရေစိတ်ဆိုးဝါးတဲ့အတွက်ကြောင့်အတိတရားပါမလာတတ်ဘူးဇယိုက်ဆိုးွားတဲ့ပညာယူတွေသာဖြစ်တယ်သူတို့မှာပညာရှိမယ်ဆိုရင်လည်းပညာယူတတ်တာဖြစ်တယ်သူတို့ဒီဇယိုက်ဆိုးတဲ့အတွက်ကြောင့်အဲ့ဒီသူတို့မှာရှိသောပညာဟာကျေးဇူးမဲ့တွေကိုသာပြုတ်တတ်တယ်ကောင်းကျိုးမပြုတ်တတ်ဘူးသူရုပ်မှာပညာရှိလာလို့ရှိရင်လောကပျက်စီးတတ်တယ်လူသူတော်ကောင်းတွေပညာရှိမှသာလေလောကကောင်းကျိုးရှိတာဒါကြောင့်ပညာရှိတယ်ပညာတတ်တယ်ဆိုတိုင်းလောကကောင်းကျိုးရှိနိုင်တာမဟုတ်ဘူးအတွင်းတည်းရုပ်ပြီးတော့အတွင်းပုတ်တဲ့သူများပညာတတ်ပါကလောကပျက်စီးတတ်တယ်လို့ဆုံးမထားတာဖြစ်ပါတယ်သူမိုက်သူညက်မပေါင်းရင်နဲ့မစစ်မျိုးနွယ်လူဝဲဖြစ်စမ်းလူပေါက်ပန်းနဲ့
တဖန်းကြီးအားတိဗမာတို့လူဝါနှုတ်ပြောပြန်တာချော်၏ငပြောပင်ဆိုင်မိလိုက်ဖပါဝေါ်ဟာခေါ်ယိုးမော်ကွန်းထိုးခဲ့အမျိုးလိုက်တက်များဤမှတ်လောလို့ပေါင်းသင်းဆက်ဆံရမယ့်လူတွေကိုရှောင်သင်းတဲ့လူအမျိုးအစားပြောပြဆုံးမထားပြန်ပါတယ်သူမိုက်သူညစ်ဆိုတဲ့အတိုင်းမိုက်လဲမိုက်မဲတယ်ညစ်လဲညစ်ပတ်တတ်တယ်အဲ့ဒီလိုမိုက်မဲညစ်ဆိုးတတ်တဲ့သူတွေနဲ့ဆိုရင်မပေါင်းပါနဲ့အမျိုးမစစ်တဲ့ပုံကိုယ်တွေဆိုရင်လည်းမပေါင်းပါနဲ့ဘာကြောင့်လဲဆိုတော့လူရဲလို့ဆိုတော့ညာလဲပဲလူပောက်ပန်းတွေနဲ့တူတယ်တပန်းသီးကြီးရသီးတွေလိုမျိုးအပြင်ပန်းသာကြီးလို့ကောင်းပေမဲ့အတွင်းမှာနန်းစောပုတ်နေတဲ့သဘောမျိုးအန်ဆောင်ထားတဲ့သူမိုက်တွေဟာလည်းပဲနှုတ်ကပြောရင်တော့နားထောင်လို့ကောင်းတဲ့စကားအင်မတန်သားရသောစကားတွေပြောတတ်ပေမဲ့လို့အတွင်းပုတ်နေတတ်တယ်ဒါကြောင့်သူမိုက်သူညစ်ဆိုမပေါင်းနဲ့ငပြောပင်ဆိုင်မိလိုက်ဖပါဆိုတဲ့အတိုင်းပဲအဲ့ဒီရှေးစကားအတိုင်းပဲညိုယိုလိုက်တတ်တယ်သူ့ရဲ့ညိုယိုသည်စိုးညစ်တဲ့ညိုယိုဖြစ်ပါကဒီအတွင်းတည်းပါလာတတ်တာဖြစ်တဲ့အတွက်ကြောင့်မကောင်းတာများတယ်ဒါကြောင့်ဆင်ခြင်ပါကို့ဘောမှာကောင်းကျိုးပဲမဆောင်ဘဲနဲ့နှုတ်တာကောင်းပြီးတော့အတွင်းပုတ်နေတဲ့သူမျိုးတပန်းသီးကြီးရသည်နဲ့သူတူတဲ့သူမျိုးလူပောက်ပန်းလိုလူမျိုးများကိုရှောင်ရှားပါလို့ဆုံးမထားခြင်းဖြစ်ပါတယ်နောက်တစ်ပံကိုယ့်ရဲ့အမှုအကျင့်ကိုယ့်စရိုက်တွေကိုဆင်ခြင်ဖို့ဆုံးမထားတာကတော့လူဝဲအဟုတ်သဘောထုတ်တော်မိယုံနှုတ်ကြမ်းဖတယံကညဉ့်ညမ်းမှုဆိုအမျိုးမမှန်အကျင့်တန်၏ခြေကျွန်းလွတ်လွတ်ခွင့်မလွတ်နဲ့ဖုမိချောင်းဖြစ်မြင့်မချမ်းသာပမာထင်ရှားသူကောင်းသားမှုရင်ပါအဟုတ်သူရုပ်ဤသာရံကားတက်စွာလို့လူတွေရဲ့ဓလိစရိုက်ကိုရှင်းပြထားပြန်ပါတယ်လူတွေရဲ့သဘောကိုတည်တည်ကြာကြာစမ်းစစ်ကြည့်မယ်ဆိုရင်နှုတ်ကြမ်းနေတဲ့သူတွေဟာအမိရုပ်လိုပဲပြီးရင်သူတို့ရဲ့ကိုယ်အမူအရာဆိုးသွမ်းနေပါကအဖရုပ်လိုပဲအဲ့ဒီလိုလူမျိုးတွေကိုကြေးကြွန်ပင်ဖြစ်လင်ကစားစိတ်ချလက်ချမထားပါနဲ့ကိုယ့်ရဲ့ကြေးကြွန်အဖြစ်တောင်ပထားတဲ့ဘူဒီလိုလူမျိုးတွေကိုမြောက်စားလိုက်မယ်ဆိုရင်ဖွမိချောင်းလိုဖြစ်သွားလိမ့်မယ်ဖွမိချောင်းရှိတဲ့မြစ်ဟာမချမ်းသာဘူးဘယ်တရိษံမှချမ်းသာခွင့်မရပဲတွေ့သည်များအကုန်စား၍မြစ်ထဲရှိသည်များတရိษံအားလုံးဘေးတင်သလိုမျိုးပဲဒီလိုမျိုးသူရုပ်နဲ့ပေါင်းမိပါကကိုယ်ဘေးနားမှာထားမိပါကဒုက္ခရောက်တတ်တဲ့အကြောင်းကိုရှင်းပြထားခြင်းဖြစ်တယ်လူလိမ်မသာယင်ပါဆိုတဲ့အတိုင်းပဲကောင်းတဲ့ပုံကိုယ်တွေကရင်ပါတတ်တယ်လိမ်ပါတတ်တယ်ရံရံကားကားမဟုတ်တတ်ဘူးသို့တော်လဲလောကမှာတော့ချွင်းချက်တွေရှိပေမဲ့ရေပုံရအပြင်တော့ဒီစကားတွေမှန်တာဖြစ်တဲ့အတွက်ကြောင့်ဒီအတိုင်းလိုက်နာကြင့်ကြံဆောင်ရွက်တဲ့ကြောင်းဆုံးမထားခြင်းသာဖြစ်ပါတယ်နောက်တစ်ပံစကားပြောတဲ့နေရာမှာဆင်ခြင်ရမှာကကြက်လဲမရောက်ကြီးမမြောက်သားအောက်ကလေးအားအာကလေးအောက်မနာဆောက်အောင်မိနှောက်မကြဖနှောက်မမေမပီးမပွန်တွန်းတကြကြကြက်ကြီးငယ်တို့တင့်တယ်မဲ့စွာကေသရာနှင့်ဒိန်ကာလီမွေးခွေးချင်သေးငယ်သားများလေ၌ရဲပွဲဟောက်ချင်းဟင်းသာမင်းနှင့်မကင်းကြီးမှပေါင်းရရသည့်ဝိနီလာမည်ဂုံရီမသိမျိုးစာတိဖြင့်အမိမတန်ဖုံးကြံရုပ်မှမိုင်မဲစွာသားပညာမကြီးဗန္ဓတ်ကြီးတို့နှုတ်သီးမဆောင်စိတ်မဖြောင့်ဘူးလို့ဆုံးမထားတယ်ကြက်လဲမရောက်ကြီးမမြောက်ဆိုတဲ့အတိုင်းကြက်လဲမဟုတ်ကြီးလဲမဟုတ်နဲ့တွန်လိုက်ရင်အောက်ကလိယာဖြစ်အာကလိအောက်ဖြစ်အဲ့ဒီလိုဖြစ်တတ်တဲ့သဘောမျိုးတွေလောကမှာရှိနေတတ်တယ်ဒီလိုဘုံတဘာနဲ့ကြံရင်လက္ခဏာမရှိတဲ့လူမိုက်ဟာမြေခွေးမကမွေးတဲ့ခွေးချင်သေးလိုမျိုးသားတို့ရဲ့အလဲမှာမတင့်တယ်ဘူးဟောက်လို့သာဟောက်ပေမဲ့ရဲဝရဖြစ်နေတတ်တယ်မျိုးရိုးစားတိမတန်သောလူမိုက်ဟာကြက်နယ်ကြီးဆက်ပြီးတော့မှပေါက်လာသောကြက်လည်းမဟုတ်ကြီးလည်းမဟုတ်တဲ့အောက်ကလိအားငှက်မျိုးဖြစ်နေတတ်တာမျိုးဟင်းသားမင်းနဲ့ကြီးမှပေါင်းလို့ရလာသောဝိနီလာလိုအမည်ရှိတဲ့ကြီးဟင်းသားလိုမျိုးအမျိုးမတန်ဖြစ်တတ်တယ်ကြံရင်လက္ခဏာယုံညံ့တတ်တယ်ပညာကလည်းမပါမိုက်လုံးကြီးမယ်ဆိုရင်နှုတ်မဆောင်တတ်ဘူးထင်ရပြောတတ်တယ်သူတို့ပြောတဲ့စကားအကျိုးမရှိတဲ့စကားတွေသာဖြစ်တတ်တယ်အတွင်းစိတ်တွေ
ကောက်တတ်တယ်ဖြောင်းမှတ်ခြင်းမရှိဖြစ်တတ်တယ်ဒီလိုလူမိုက်မျိုးတွေကိုရှောင်ရှားသင်ပါတယ်လို့ဆုံးမထားပြန်ပါတယ်နောက်တစ်ပံလူတွေနဲ့ပေါင်းတဲ့အခါမှာသူညစ်သူမွန်ဤနှစ်တန်ကိုဝေဖန်သမှုဆင်ခြင်ရှုတော့ကိုပြုနှုတ်ပြောသဘောအလားကျင့်မူထားတဲ့စကားဆိုကဇာတိပြဤလို့ဆုံးမထားတယ်လူတယောက်ကိုဝေဖန်သုံးသက်တဲ့နေရာမှာဆိုရင်သူဘာပြောတယ်လဲသူဘာလုပ်တယ်လဲဆိုတဲ့သူ့ရဲ့ကာယကံဝစီကံကိုကြည့်ပြီးတော့ဇာတိပြတာအမှန်ပဲသိနိုင်တယ်သူ့ရဲ့ကိုယ်အမူအရာသူ့ရဲ့နှုတ်ထွက်စကားများသူ့ရဲ့မနောကံဒါတွေကသူ့ဇာတိကိုပြတယ်စကားပြောပါများစကားတွေကဇာတိပြဆိုတဲ့အတိုင်းပဲသူဒီဘလို့အကျင့်စရိုက်ရှိတယ်ဆိုတာကိုသူပြောနေတဲ့စကားတွေတဲကနေခံမှန်းလို့ရတယ်တတိမူတင်တာကိုဆုံးမထားခြင်းသာဖြစ်တယ်ဒါကြောင့်မလို့မဂရေဝလင်ကားဖြင့်ဆုံးမထားသောတရားဒေသနာများဟာလက်တွေ့လောကမှာအကျိုးရှိသောတရားတွေဖြစ်၍ဆင်ခြင်ပါကကျင့်ကြံပါကလောကီလောကုကောင်းကျိုးတွေကိုရနိုင်တာဖြစ်တဲ့အတွက်ကြောင့်တရားနာသူအပေါင်းသူတော်ကောင်းတို့သည်လည်းပဲဤဒေသနာတော်တွေတဲကဆောင်တဲ့တာကိုဆောင်ရှောင်တဲ့တာကိုရှောင်ကြကုန်ပြီးတော့မိမိလောကီလောကုအကျိုးတွေကိုဆောင်ရွက်နိုင်ကြကအင်းညရာမှာမျက်နေပံကိုမနေ့မြန်စွာဖြင့်ရောက်အောင်လို့ကြင့်ကြံပွားများနိုင်သောသူတော်ကောင်းသူတော်များများဖြစ်နိုင်ကြပါစေ။